နိုဝင်ဘာလ20ရက်နေ့ကထုတ်ပြန်ခဲ့တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဖက်ဒရယ်ပြည်တော်စုဖွဲ့ဆောင်ရာမှာပူးပေါင်းပါဝင်မှုဖိတ်ခေါ်တဲ့အတင်း1989ခုနှစ်ကလေးကတည်ထောင်ခဲ့တဲ့လားဟုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီလေးပါဝင်ခဲ့ပါတယ်။ NLD ပါတီရဲ့ထုတ်ပြန်ချက်သဘောထားကိုလားဟုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီရဲ့ဗဟိုနာယကလည်းဖြစ်တဲ့ရှမ်းပြည်နယ်အစိုးရအဖွဲ့ဝင်လားဟုတိုင်းရင်းသားရေးရာဝန်ကြီးကကြိုဆိုလိုက်ပါတယ်။ အာကျွန်တော်တို့အခုဖိတ်ခေါ်တဲ့အခြေအနေနဲ့ပသက်ပြီးအမတ္တမဝန်တာအာဗ ारे အမတ္တမလဲတကယ်ကိုလဲဖြစ်တဲ့အနေထားတခုဖြစ်ပါတယ်ကျွန်တော်တို့ပြည်နယ်တွေမှာတိုင်းနာလူမျိုးစုတွေကအမတ္တမအခက်ခဲတွေနဲ့အဲငြိမ့်ချမ်းတော်လကောင်းမို့နော်သွားကုသန်းသွားလာရေးတော်လကောင်းပညာရေးတော်လကောင်းအများကြီးနောက်ကျနေခဲ့တဲ့အတွေ့ယခုလို့ ကျွန်တော်တို့အစိုးရဖွက်နိုင်တဲ့အဖွဲအစည်းပါတီကြီးကဖိတ်ခေါ်တယ်ဆိုတာလေကျွန်တော်တို့တိုင်းနာအေဒေတာခံများအတွက်ကောင်းတဲ့အလားအလာတစ်ခုဖြစ်ပေါ်လာနိုင်တယ်လို့လည်းကျွန်တော်အနေနဲ့ဝန်တာစွာပဲခန်းဆားမိပါတယ်ကျွန်တော်တို့တိုင်းနာဒေတာခံတိုင်းလားများရဲ့အရေးအရာတွေကညစ်ကသစ်တစ်ပြန်ပြီးမှတက်လာပုံရံအတွက်တော့ကျွန်တော်တို့မျှော်မှန်းထားပါတယ် အဲပြီးတော့ကျွန်တော်တို့ငင်းချမ်းရည်ကိုလည်းအ திக သားပြီးအဲဆောင်ရွက်သွားလိမ့်မယ်လို့လည်းဒါမျှော်လင့်ပါရတယ်။အထူးသဖြင့်လက်နက်ကင်အဖွဲ့အစည်း ਨੇ ပတ်သက်ပြီးဖြစ်လာတဲ့ငင်းချမ်းရည်တွေမှာကျွန်တော်တို့တိုင်သားနဲ့ပတ်သက်တဲ့တိုင်သားရေးရဝန်ကြီးများနဲ့အတူတကွချိတ်ဆက်ဆောင်ရွက်မယ်ဆိုရင်ပိုပြီးမှအထည်ရောက်ပြီးအောင်မြင်မယ်လို့လည်းကျွန်တော်အနေနဲ့ဒါမြင်မိပါတယ် မြန်မာနိုင်ငံရဲ့၁၃၅မြို့တော်မူလတိုင်းရင်းသားတွေမှာပါဝင်တဲ့လာဟုတိုင်းရင်းသားတွေဟာရှမ်းပြည်နယ်ထဲမှာလူဦးရေသိန်းနဲ့ချီနေထိုင်ကြပါတယ်။ဥယောသက်ဟာ၂၀၁၅ခုနှစ်ရွေးကောက်ပွဲမှာလဲရှမ်းပြည်နယ်အစိုးရအဖွဲ့ရဲ့လာဟုတိုင်းရင်းသားရေးရဝန်ကြီးနေရာမှာအနိုင်ရရှိခဲ့ပြီးအခု၂၀၂၀ရွေးကောက်ပွဲမှာလဲထပ်မံအနိုင်ရရှိခဲ့ပါတယ်။ လူကြီးနှစ်သိန်းကျော်ရှိတဲ့လာဟုတိုင်းသားတွေရဲ့အဓိကလိုအပ်ချက်ဟာပညာရေးနဲ့စာမေးပွဲဖြစ်တာကြောင့်လာမဲ့အစိုးရတက်တဲ့မှာဦးစားပေးဖြေရှင်းရမယ်လို့လာဟုတိုင်းသားရေးရဝင်ကြီးကဆက်ပြောပါတယ်ပထမဆုံးအနေနဲ့ကျွန်တော်တို့ဒေတာလာဟုတိုင်းသားများရဲ့လိုအပ်ချက်ပြော်ရမယ်ဆိုရင်တော့ဒါလာဟုတိုင်းသားများထုံဖြူရဲ့အတွက်အဓိကတော့ပညာရေးဖြစ်ပါတယ်ပညာရေး ဆိုတဲ့နေရာမှာက uh ျွန်တော်လိုက်ပြီးမှလေ့လာတဲ့အခါမှာကျွန်တော်တို့တောင်ပေါ်ဒေတာတွေမှာအပညာရေးမှာအမတ္တမအားနေနေတယ်ဒါတွေကိုကြည့်တဲ့အခါမှာအတိတ်ကလိုအပ်ချက်ဘာဖြစ်လာသလဲဆိုတော့အကြောင်းဆရာဆရာမလိုအပ်ချက်တွေဖြစ်လာတာကိုတွေ့ရတယ်ကျွန်တော်တို့သွားဖို့လာဖို့ခက်ခဲတဲ့ကျွန်တော်တို့တောင်ပေါ်ဒေတာတွေမှာကျွန်တော်တို့ဟိုမြို့ကြီးကနေလာပြီးပညာသင်ကြားပေးနေတဲ့ဆရာဆရာမတွေ လာဖို့အခက်အခဲရှိပါတယ်ရောက်ရှိလာတဲ့အခါမှာဆိုရင်လည်းတနစ်ကျော်နနစ်ဆိုရင်ပြန်ပြီးမှပြောင်းသွားတဲ့အနေအထားတခုတွေ့ရတယ်ဒါအခက်အခဲတခုနောက်တစ်ခုကចောင်းဆ ਿਆ ဆ ਿਆ မတွေကကျွန်တော်တို့လာဟုတိုင်းနာရဲစကားကိုမတက်ဘူးကျွန်တော်တို့လာဟုတိုင်းနာအများစုကလည်းဗမာစကားကိုမတက်ဘူးဆိုတဲ့အခါမှာကျွန်တော်တို့မှာပညာသင်ကြားတဲ့နောမှာအခက်အခဲအများကြီးတွေ့ရတယ်ဒါကြောင့်ကျွန်တော်အနေနဲ့ပြန်ပြီးမှချိန်လိုက်တဲ့အခါမှာ ကျွန်တော်တို့လာဟုတိုင်းနာထေကဏီထွက်လာတဲ့ဒေဒခံဆရာဆရာမလေးတွေမွေးထုတ်နိုင်ဖို့ရဲ့အတွက်ဆိုပြီးကျွန်တော်2016ခုကတည်းကအနေနဲ့ကျွန်တော်စူးစမ်းခဲ့တာဒီနေ့အထိဆိုရင်653ဦးဒါညနိုင်ဆောင်ရွက်ပြီးဖြစ်ပါတယ်လာမဲ့2020နဲ့2025ကာလအတွင်းမှာလည်းဒါအ धिक သာပြီးဆောင်ရွက်ရမယ့်ကိစ္စရပ်တခုအနေနဲ့ရှိနေပါတယ် လာဟုတိုင်းယန္တာတွေဟာရှံပီနဲ့တောင်ပိုင်းနဲ့မြောက်ပိုင်းမှာလူ့ရည်တောင်းကနန်းတာရှိပေမဲ့ရှံပီနဲ့အရှေ့ပိုင်းမှာတော့ရှံတိုင်းယန္တာပြီးရင်ဒုတိယအများဆုံးတိုင်းယန္တာလူမျိုးစုဖြစ်ပါတယ်။လာဟုတိုင်းယန္တာတွေရဲ့လိုအပ်ချက်တွေပြောကြတဲ့အခါမှာတော့မူလဌာနေတိုင်းယန္တာဖြစ်ပေမဲ့ယနေ့အချိန်ထိလူဝမှုကြီးကျယ်ရင်းနဲ့ပြည်သူ့ရင်အားဥစည်းဌာနရဲ့စရင်ထဲမှာမပါဘဲအိန္ဒိယစုစရင်မရှိသေးတဲ့လူ့ရည်တောင်းနဲ့ရှိရှိနေသေးတယ်လို့ဆိုပါတယ်။ဒါတော့ကျွန်တော်တို့ဒေတာမှာ အခက်အခဲအ திக အခက်အခဲတခုရှိပါသေးတယ်အဲ့ဒါဘာလဲဆိုတော့အဲအိမ်ထောင်စုစေရင်အဲရရှိနိုင်ရေပြီးတော့ကျွန်တော်တို့မတ်ပုံတင်အဲရရှိနိုင်ရေဒီကိစ္စရက်တွေကိုလည်းကျွန်တော်တို့အဲထိထိရောက်ရောက်လုတ်ကင်ဆောင်ရွက်တွားဖို့ရံအတွက်လိုအပ်သေးတယ်နှွေမာလာရှေ့ရက်ကကျင်းပပြီးစီးခဲ့တဲ့ပါတီဆိုဒီမိုကရေစီအထွေထွေရွေးကောက်ပွဲမှာ လာဟုတိုင်းရင်သားကိုစားပြုလာဟုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီကကိုဇလဲလောင်း၁၇ဦးနဲ့ရှမ်းပြည်နယ်အရှေ့ပိုင်းနယ်တောင်ပိုင်းမှာဝင်ရောက်ရှင်ပြန်ခဲ့ပါတယ်။လာဟုအမျိုးသားဖွံ့ဖြိုးတိုးတက်ရေးပါတီကတိုင်းရင်သားရေးရဝင်ကြီးနေရနယ်ဝါကူပိုင်းအုပ်ချုပ်ခွင့်ရဒေသမမန်းမြို့မှာပြည်နယ်လွှတ်တော်ကိုဇလဲဲမဲဆန္ဒနယ်အမှတ်1တနေရာအနိုင်ရရှိခဲ့ပါတယ်။ シャンピネでてくလုံးမှာအထွေထွေအုပ်ချုပ်ရေးဥစည်းဌာနရဲ့တရားဝင်စည်ရင်ကကြေးဝအုပ်စုပေါင်း395အုပ်စုမှာလူဦးရေ2342114ဦးရှိပေမဲ့မှတ်ပုံတင်အိမ်ထောင်စုမရှိတဲ့သူအားလုံးပေါင်းလိုက်ရင်လူဦးရေ3350အထက်မှာရှိတယ်လို့သိရပါတယ်ရှင်